妈住的东东东南的北北边哦，弟弟他的东西也来。这老路阿路，哪哪家呀？没，可是你不去啊？我不来啊！我妈比嘛，跟他苦心的，他苦没水的。那高铁可是你不去啊？我不来。这个不是用教养的，我妈路没去，你妈啥的没去，应该来留留是吧？这老路那高铁不来嘛？这老路可是不去啊？我不来。这老路啊。你们就上了反馈了，哎，你都嘛，所以嘛，偷给了人嘛嘛。这个呢，就老罗比人嘛罗，会比我啊，其他都不离我啦。就老罗比就别的。老板比较能有点咯，人嘛，咱们老板比较有点咯，爸妈他无聊的呀。一个人有会比我其他屋里就老在你妈妈休息。但是呀，他那个了，我哥哥了，不管他把他讲没听，这也会把他讲不。哎，那叫湖南国家的，一个人是个农民，谁料也没辛苦的这种条件。怪是一部分钱让富不敌国，连山来南洋没路，都做过这两样啊，这就是大事大。像爸妈路靠近的，这种路，哎，你连山来南洋，爸妈是啥呀？那看见人不吧？爸妈来家看见不？我娘妈来家看见不？家看见是啥？啥的收入啊？家干嘛？家看见？这路路路，快递不？提个屋里吧，家看见不？那里面啥路长不？对不对？你当初不行啊？小家里不晓得，这路路里屋里住的话，怎么可能？How did you evaluate your trip to Europe and how did you help? Your country's people all over the world have tremendous goodwill towards women. And what we, how we benefit on it depends ultimately on us, on how we make the best use of this goodwill.我要话给你听啊，你哎，你说今晚都哦，伢来哦，我话给你都糊弄的，伢来都听着嘛嘞，他都恐慌上了，哦，这那个道理，三年没做过，哎，你那个阿公没我嘛，他交代吧嘞，哎，你第二年嘞，那个道理，三年没做过，哎，你都哎，你多少年的啊？来，先来听着嘛嘞，先。你讲的嘛，人家南阳家领导没嘛，就是广东，我哎，南阳家哦。俺就是那个嘛，伢是新疆系的，你新疆，俺就是皮肤色的，是吧？俺就是那个龙女嘛，哎罗，哎伢个是不怕国家，龙女嘛，皮白的，嗯，新疆，啊，这个今年的不，今年一年不，今年是这个印度的哦，看哦，苏阿的哦，快西的哦，比较差了西边，哎那里哦，现在就哦，水利嘛嘛，俺伢子嘛哦，这个都的不在那是不是？是吧？俺嘛哦，这个都。嘛哈，那那买那买起的不咯？那买那咯，电费的怎么样？家里嘛怎么样？怎么样？那那买那咯，这个都得嘛，你也得注意注意。家里那嘛，人家阿奶的都看不嘛。哦，阿姨，你话他那边是在应该做嘛？啊，阿姨，我平常那个在比如说比比亚的，阿姨，我澳洲过来嘛呢，领导叫也没给我批发的钱嘛的，嗯，这下那个地方关于钱没钱啊，刚好来平常也不要的，马路这边那个马路，平常也没那个过咯，阿姨，你那关于平常也不偏比较，现在电脑，被彻底交代交代平常有钱，不刚刚买的钱呢，有钱没钱的对，你不刚那平常也有偏比较贵，你被彻底原来没收入钱，不刚刚买钱的对不对？那他现在咯，哎，不过一点点，都美国人留钱，留洋人留钱。留美国人没办呢，好，都给美国人办，你们可以去嘛。人家平常也啊，都是人家办的，对不？这些人家留下来，他们是不行。把看看外表的给啥了，再问问讲东南方，留表啊，就讲嘛哈，留了人家留言的，留了没骗人家讲嘛，留了没骗人家留言的，留洋人是不行。再问问讲东南方，平均还多少？那不要嘞。哦，楼在盘地边嘛，喏，楼，但我们讲平价在北边，楼不盘地边就是不行，你平价在不了，楼不行，那么撇住。那么楼在盘地边了，你楼在楼奶奶年轻时的，就是保姆的不行不行，那么撇住。而他的话呢，那么主要也是讲平价也是那个了，啊，新疆的不啥都不一样嘛，新疆的啥都不一样的说，别样的啥都是，只要想买的就啥。现在想买的啊，刚刚我们在家平台嘛，是吧？因为涨不涨不到的，肯定的哈。人家刚刚涨上来嘛，那不晓得。哎，人家一年八千多，可那可好了？我三楼的啊，
ာဟာကျောင်းသားကျောင်းသားတွေအတွက်လည်းနားတယ်အဲ့တော့ဒီပညာရေးစနစ်တခုဟာဒီကျမတို့ကဘာကြီးနဲ့အခုခေတ်ကဘာနဲ့လဲကိုက်နေအောင်လို့ကျမတို့နိုင်ငံရဲ့အခြေအနေနဲ့ကိုက်နေအောင်လို့ဆိုတာတကယ်ပညာရှင်တွေနဲ့ဆွေးနွေးပြီးတော့ပတ်မှတ်ပြီးတော့လုပ်ရပါမယ်ပညာရေးအတွက်အများကြီးပို့ပြီးတော့သုံးဖို့လိုပါတယ်အဲ့တော့ပညာရေးအတွက်ကိုယ်နိုင်ငံကပုံပြီးတော့သုံးပါလေတခြားနိုင်ငံကတောင်းရတာကျမတို့အနေနဲ့တော့လက်ပြတ်တယ်လို့လိုပဲထင်တာကိုယ်နိုင်ငံကတော့ကိုယ်ပညာရေးအတွက်နည်းနည်းလေးသုံးပြီးတော့တခြားနိုင်ငံတွေကိုပူပါပါဆိုလို့ရှိရင်တော့ဒါတိတ်ပြီးတော့မတင်တော့အောင်တခြားနိုင်ငံတွေရဲ့ရှေ့ရတဲ့အခုကြီးတို့ကတောင်းပါလေရသလောက်တောင်းရမှာပဲလိုနေတာဟုတ်ဒါပေမဲ့ကိုယ်နိုင်ငံတွေကလည်းပညာရေးအတွက်ကိုသင်တင်ပြီးတော့သုံးဆွဲဖို့လိုတယ်လို့ပါလို့ဒီကိစ္စပေါ်ဆက်ဆံပြီးတော့ပြန်ထပ်ပြောပြလို့ပါအခုလာမယ့်ဟိုဇုတ်တာပုံမှန်ဆီမှာမီဒီယာလော့စ်ကိုတင်လို့ကျွန်တော်တို့ပြထားပါတယ်အဲ့ဒီလော့စ်က second drop ဖြစ်လို့ပြောပါတယ်အဲ့ဒါကိုပုံလေးမြင်တာကနှစ်ခုကိုဆွဲကန်ပြီးတော့အများပြည်သူလက်ခံနိုင်တဲ့ဒီနိုင်ငံရောအကျိုးဝင်နိုင်တဲ့ဥပဒေကိုပေါ်ထွက်လာလို့ပါနောက်အခုတွေ့နေရတဲ့လက္ခဏာလေးတွေကကျွန်တော်တို့ဖို့တွဲဆောင်ရတဲ့ကိစ္စတွေမှာအနှုတ်တော်များဆောင်တဲ့ပုံစံများဖြစ်နေသလားလို့ပြန်ယူဆကြပါအဲ့ဒါဆိုလို့ရှိရင်တိတိကျကျပြောပါဘာလေးကအဲ့ဘဘောကိုဘယ်ဟာကိုရုပ်ထင်တာလဲအခုဦးညံဝင်းတို့တရားဆွဲထားတာရှိတယ်ကုသလို့ပေါ့နော်ဖွဲ့စည်းပုံကိုအေကံဥပဒေမှာပြဋ္ဌာန်းထားတဲ့အောင်မြန်မာတို့မသုံးတဲ့ကိစ္စစတဲ့ပြင်ပေါ်ပြီးဖြစ်တာလေးတွေဟောအဲ့ဒီဟာငယ်ပဲအာဒီမိုကရေစီစစ်စင်ဘက်ကိုသွားနေသလားဒီမိုကရေစီလမ်းကိုရှောက်နေသလားဒီမိုကရေစီအခွင့်အရေးတွေပုံများအောင်လုပ်နေသလားမလုပ်နိုင်ဘူးလားဆိုတော့အများကလေ့လာနေချင်းအကောင်းဆုံးအဲ့ဒီတော့ဒီဟာဒီကေတော့ဟိုကျမကတောင်းမေးစရာမလိုဘူးမေးလိုက်တဲ့ပုဂ္ဂိုလ်ကစိတ်ထဲမှာဘယ်လိုဖြစ်လို့ဒီမေးခွန်းကိုမေးတာလဲဆိုပြီးကျမကပြန်ပြရတယ်အဲ့ဒီတော့ဒီလိုဘယ်လိုသုံးသပ်လဲဒီလိုအဖြစ်အပျက်တွေကိုဟလာမီဒီယာလောကရောပြည်သူလူထုရောပြန်မကဘာဘယ်လိုသုံးသပ်မလဲဒီဟာလေးတွေဖြစ်ချင်းဟောအချင်းကျမတို့နိုင်ငံမှာတကယ်ပဲဒီမိုကရေစီထွန်းကားရေးအတွက်လုပ်နေတယ်ဆိုတာဟုတ်ပါမလားလို့မေးခွန်းထုတ်เสียဖြစ်လာမလားဆိုတာပါတော့ဒါအခုမေးလိုက်တဲ့မေးခွန်းကတော့အဖြစ်ပေးနေတယ်ဘယ်မှာချင်ပါလဲဟိုဆရာကတော့ဆရာလေးသူရဲ့ဟာကိုအတော်ကြောက်ကြောက်လို့ရှိရင်မမှန်တည်ပြီးဘူးနောက်လာအဲ့တော့ကျွန်တော်ကတော့ဒီမှုနဲ့ပတ်သက်ပြီးကျွန်တော်ဘယ်လိုခုကံလဲဆိုတာအခုမပြောနိုင်ပါဘူး။ဘာလို့လဲဆိုတော့ကျွန်တော်တို့ကြည်ရလူပဲတက်ပြီးအခုမှစတာ။သူတို့ထွက်ချက်တွေကတော့ကျွန်တော်ဒီဖိုင်စတော့ကျွန်တော်အနေနဲ့ကျွန်တော်ကိုယ်တိုင်လည်းဆုံးဖြတ်လို့မရဘူး။ဒါတော့အခုကတော့အခြေအနေကိုပြောရင်တော့တက်ပြီးတယောက်ကိုပဲဒီနေ့ပြီးအောင်ဆက်နိုင်တယ်။သူတို့ဘက်ကတက်ပြီး၉ယောက်ရှိပါတယ်။ကျွန်တော်တက်ပြီးဆင်းမတင်ရဘူး။အဲ့ဒါလို့တွေ့ရင်တော့နောက်တာ14 5ปีโดนตัวมาตัวสิเออเออဒီလိုလောကကွန်ဆယ်တွေမှာလည်းပြောခဲ့ပါတယ်ဟို BBC နဲ့ RFB နဲ့ AFP ကိုလည်းပြောခဲ့ပါတယ်အဲ့ဒီနေနဲ့နိုင်ငံကိုဦးဆောင်နိုင်ငံကိုဦးဆောင်ဖို့စဉ်းစားချက်တွေပြောခဲ့ပါတယ်ဒါရဲ့အကျိုးခံစားမှုတွေနဲ့ဆက်နွယ်နေတယ်မဖြစ်အောင်ပြန်ဖြန့်ချက်တွေ provision တွေပါပါတယ်အဒီအဲ့ပုံမှာဘယ်လိုသဘောထားလဲဆိုတာပါနောက်တစ်ခုကဟိုဒီအခုနိုင်ငံရေးဝန်တွေယူပါတယ်အဒီနည်းအခုလက်ရှိနေတဲ့ခြံပေါ်တော့အဒီအကုန်လေးဒီတဝက်စီယူစီဆိုပြီးအမိန့်ချတဲ့ပုံစံမျိုးကိုဒီလိုမျိုးနဲ့ဆိုတာရင်နောက်အဒီဒီနှစ်ထဲမှာဒီပန်းနိုင်ငံကိုတောင်းပန်ရရှိလာဆိုတာဒီချက်ပါပြဘောင်းမျိုးနဲ့ပတ်သက်လို့ကတော့အန်ဒီကအန်ဒီပြောတာကအန်ဒီအနေနဲ့ဟိုအတိုက်အခံမခွဲတူရဲ့ကောင်းကောင်းမျိုးနဲ့ဆင်သစ်ချက်တွေကိုပြောတာဖက်စီပုံခြေကောင်းတွေကဆင်သစ်ချက်တွေကိုပြောတာမဟုတ်ဘူး။အဲ့တော့ဒီဟာကမျိုးနှစ်ခုပါ။နောက်တစ်ခုကတော့ဒီ channel ကိစ္စပတ်သက်တာကဒါကတော့ဥပဒေကိစ္စလည်းဖြစ်တယ်ပုံပွေရေးရလည်းဖြစ်တယ်အဲ့တော့အန်ဒီကဘာမှဆွေးနွေးရမှာဖြစ်ပါဘူး။နောက်ဂျပန်သွားမယ်မသွားမယ်ဆိုတော့ဘာမှဆုံးဖြတ်ထားတာဖြစ်ပါဘူး။ခုဒီဆောင်လာလည်းမှာသွားတဲ့ခင်းစင်နေတဲ့ပတ်သက်ပြီးတော့ကြည့်ကြည့်မယ်ဆိုရင်ထိုင်းောက်သွားတယ်ဘူရောမောက်သွားတယ်ပြီးတော့ကြာဒီ NLD ရဲ့ဟိုပို့ပြီးတော့ဒီပြေဆက်ဆံမှုပုံကအနောက်နဲ့ပုံများတယ်ဆိုတော့ဒီခင်းစင်နေတဲ့ပတ်သက်ပြီးတော့စီယုကဟိုသူတို့အတွက်ရင်ဆိုးရည်အနေနဲ့ခုကပို့ပြီးတော့နည်းနည်းတော့ဟိုဆိုးရည်ဖြစ်စီတယ်အဲ့တော့ရေရှိမှခုလောကျတဲ့ NLD အနေနဲ့ကကျွန်တော်လက်ခံလာတာအတိုက်ခံပါတီအနေနဲ့လက်ခံမဲ့တစ်ချိန်မှဟိုပို့ပြီးတော့ဒီတိုက်ခံမှုတွေဆိုးရွားဖွယ်တယ်ပါလာနိုင်တဲ့အတွက်ဒီပြုံးတဲ့ဆက်ဆံရေးကိုညီတို့အနေနဲ့ဒီရွေးလက်ရှိဆွေးမှုဘောပါဒီလိုဆက်သိမ့်ပေးနိုင်တယ်ဒီရုံးနဲ့ရေရှိမှာဘယ်လိုဆက်ဆံမှုရှိကြလဲပေါ်ပန်းကဒီရုံးကပြည်နိုင်ငံတိုင်းမြေတော်လာနေရှိတယ်သူတို့ကဒီမြန်မာနိုင်ငံနဲ့ဟိုကမြန်မာနိုင်ငံအနောက်နိုင်ငံတွေနဲ့ဆက်ဆံတဲ့အပေါ်မှာသူတို့ရဲ့ဒီကြိုးစည်းပေါင်းကို
ီကအညီကိုပြောရလို့ချင်းကဆိုးရအောင်ပြောရတယ်ဟုတ်ကဲ့အဒီဟိုကအခုကတော့အညီပြောတာပါသူတို့မှအဲ့လိုစိုးရိမ်သိရှိနေတဲ့အတွက်အခုကဟုတ်လေအဲ့ဟိုတရုတ်ကပြောတယ်အညီကိုပြောရလို့ဆိုးရအောင်ပြောတာပါအဲ့လိုဆိုလို့ဆိုရှင်ဘယ်တော့အညီကိုလာမင်းအဲ့ဒါဆိုးရအောင်ပြောပြရမယ်ကိစ္စမဆိုင်တဲ့လူလာမင်းအညီကလည်းပြောပါလေတရုတ်ရဲ့ပတ်သက်လို့ဆိုတာအညီကအရင်ကတည်းကသက်ဆိုင်ကြီးကောင်းခဲ့ပါတယ်အဲ့ဒီလိုလွတ်လပ်ရေးရုံမှာဆိုလို့ရှိရင်ဒီမိုကရေစီနိုင်ငံနေနဲ့ရခဲ့တာပါပါလီမန်ဒီမိုကရေစီကိုချက်သုံးခဲ့တာပါတရားရခဲ့နှုတ်ထောက်ချက်ကိန်းရတဲ့စီမဟုတ်ဘူးဆိုပေမဲ့ပါလီမန်ဒီမိုကရေစီနိုင်ငံမှာအဲ့ဒီတုန်းကတောင်မှဟိုတရုတ်နိုင်ငံရဲ့ကွန်မြူနစ်အစိုးရကပထမဦးဆုံးအသိအမှတ်ပြုခဲ့တဲ့နိုင်ငံတွေမှာမြန်မာနိုင်ငံပါခဲ့ပါတယ်အဲ့တော့စနစ်ချင်းမတူလို့ဟိုဆက်ဆံရေးမကောင်းနိုင်ဘူးဆိုတော့မဟုတ်ပါဘူးမြန်မာနိုင်ငံနဲ့တရုတ်နိုင်ငံကမှအဲ့ဒီအချိန်ကအင်တာမရင်းပြီးတော့လွှဲထွေးတဲ့ဆက်ဆံရေးရှိပါတယ်ပြဿနာတွေရှိခဲ့တယ်ပြဿနာတွေကိုလည်းအေးအေးချမ်းချမ်းနဲ့ကြေရှင်းရတာဖြစ်ပါတယ်အဲ့တော့ဒီလိုစနစ်ချင်းမတူလို့ဆက်ဆံရေးမကောင်းနိုင်ဘူးဆိုတော့မဟုတ်ပါဘူးအဲ့ဆိုရင်ပူပါမှာတော့အတိပြောတယ်လို့မဖြစ်ပါဘူးအဲ့တော့ပြောတဲ့လူတွေကပြီးပါဟိုဟိုစားနဲ့ပတ်သက်လို့တော့အနောက်နိုင်ငံတွေကဖိတ်လို့တော့ပါတယ်ထိုင်းတော့လည်းမပြောလို့ရှိရင်ဒီအစိုးရထိုင်းဆိုရဲဖိကြားချက်ရသွားတော့မဟုတ်ပါဘူး WEF ပေါ့နော် World Economic Forum ရဲ့ဖိကြားချက်ရသွားတော့ဆိုပေမဲ့ဒီကထိုင်းအနာဂတ်ကြီးကအတိပေါ်မှာအင်တာမကောင်းပါတယ်လူတွေခွေခွေနဲ့ကောင်းအောင်ဆက်ဆံနေကြပါကြရမှာလို့တကယ်ကိုပဲဒီနောက်ထိုင်းပြည်သူတွေရတယ်အင်တာမလူတွေခွေခွေလို့လာလာရှိမိကမမိသားမတွေအများကြီးရခဲ့တယ်ဒါကြောင့်မလို့ပထမတော့လားဒုတိယတော့လားအဓိကမှာပါဒီဘယ်တော့သွားပေါ့မသွားမင်းနဲ့ပဲရှင်မင်းကြီးရဲ့စိတ်ရှိနိုင်ပါလားသွားမှရှိတာမဟုတ်ပါဘူးဖိတ်တယ်ကသွားမှာပေါ့အဲ့တော့အစ်တိုင်းကနိုင်ငံတွေကလမ်းလေးချင်းဖိတ်ရမှာပေါ့ဖိတ်ပြီးရှင်သွားမှာညောင်ကြားနဲ့ဖိတ်ပြီးဆုံးခဲ့တဲ့အတွက်ဒီအဘနိုင်ငံကောင်းဆောင်နေပြီးရနေပြီးတော့ဒီကိုဘာဂရီကိုလည်းရခဲ့တာဖြစ်ပါလားလက်စေတော့တိတိကျကျဖြေရမယ်ဆိုရင်အခုမဖြေနိုင်ပါဘူးလို့ပြောရမှာအဆိုးမသွင်းတင်မတင်သွင်းတင်မှာဟာလားအဆိုးမသွင်းမတင်သွင်းတာတွတ်တော်ပါခြင်းရမယ်တွတ်တော်ပါမတင်မဲနေတော့ဗလင်းစာရှင်းမဲမှာခြင်းလေဆိုလို့ရှိရင်တော့တိတ်ချော်မတင်တော့ဘူးလားဒါပေမဲ့ဟိုဥရောပကနိုင်ငံကောင်းဆောင်နေနဲ့တွေ့ခဲ့တဲ့အခါမှာဂရီခွေရဲ့လို့တော့မပြောချင်ပါဘူးဒါပေမဲ့အားလုံးကနေပြီးပြောတဲ့စကားပေါ့နော်စကားကတော့မြန်မာနိုင်ငံရဲ့ဒီမိုကရေစီဖြစ်စဉ်ကိုလုံးဝထောက်ခံတယ်ဒီဒီမိုကရေစီဖြစ်စဉ်ဆက်မှမဟုတ်အတွက်သူတက်နိုင်တဲ့ဘက်ကနေတော့ why တော့ပြင်ကြမယ်ဆိုတာတော့ပြောခဲ့ပါဘူးပါတီရုံးသားနေကြမှာမခွင့်နိုင်တော့အောင်ဖြစ်နေတဲ့အချိန်မှာတော့ကျွန်တော်တို့တက်နိုင်ပြန်လုပ်ခဲ့ပါတယ်တက်နိုင်မြောက်ဆိုတာမြို့နဲ့ပေါ့ဥပပြရဆိုလို့ရှိရင်အခြေခံအချင်းအင်္ဂလိပ်စာသင်တန်းတွေကျွန်တော်တို့လုပ်တယ်ဒါပေမဲ့တခြားအဲ့လို HIV နဲ့ပတ်သက်လို့သင်တန်းတွေကိုကျွန်တော်တို့ရဲ့အလူငယ်ကိုသွတ်တဲ့ကိစ္စမျိုးတွေကျွန်တော်တို့လုပ်ခဲ့တယ်နောက်ပြီးတော့ပညာရှင်တွေကိုခေါ်ပြီးတော့ကျွန်တော်တို့ရဲ့ဒီပါတီမှာပေါ့နော်ပါတီရုံးသားမှာပဲဖြစ်ဖြစ်အရင်ကတော့ကျွန်တော်အိမ်မှာပဲဖြစ်ဖြစ်ပေါ့ဟိုအရေးကြီးတဲ့ဘာသာရပ်နဲ့ပတ်သက်လို့ခေါ်ပြောအရေးကြီးတဲ့ဆိုတော့ကျွန်တော်နိုင်ငံအတွက်အရေးကြီးတာစီးပွားရေးဥပဒေကြီးအစားခေါ်ပြောပေါ်ရင်ကျွန်တော်တို့လုပ်ခဲ့တယ်နိုင်ငံခြားပညာရှင်တွေပြောလဲကျွန်တော်တို့ခေါ်ပြောဖိတ်ခေါ်ပြောလုပ်ခဲ့လုပ်ဆောင်ခဲ့လို့ရှိရင်ပို့ပြီးလွတ်လပ်နိုင်တာအကြောင်းဆိုလို့ဒါရုပ်ကိုပြည့်စုံရအောင်လုပ်ဆောင်မယ်လို့ကျွန်တော်တို့ပြောနေမှာပါအဲ့တော့လုပ်စားလိုက်ပြီဆိုကြရအနည်းတော့အလုပ်ကသုံးပွားသုံးသပ်ပွားကျွန်တော်ခက်ပါတယ်အဲ့လားဒီပြည်ပြည်တော်သွားတဲ့ကိစ္စကြောင့်ဒီမှာလည်းတော်ရှိလို့ရှိရင်အင်တာအဆင်ပြေမယ်လို့တော့ကျွန်မပြောချင်ပါတယ်။တတိယောက်နေတဲ့အတွက်ဘဘအဆင်မပြေဘူးလား။အဲ့တော့အခုကဒီမှာရန်ကုန်မှာလောက်ရမယ်လို့ဒီပြီးအောင်လုပ်ဖို့အချိန်လိုသေးတယ်။ဟိုဘာသာအခုပေါ့အခုလိုတတိယလာရှင်ရင်ပွဲလို့ရတယ်လို့ပါမယ်။နောက်ပြီးတော့ကျွန်မတွေ့ရမယ်ပုံစံလေးလည်းရှိတယ်။နောက်ကျွန်မတို့အခုတတိယလာရှင်ရင်ပွဲပြီးပြီဆိုလို့ရှိရင်ကျွန်တော်တို့စီးပွားရေးစီဝေးလည်းလုပ်ချင်ရှိပါတယ်။နောက်ကျွန်မဒီပြည်တော်မတက်ခင်ကျွန်မမြို့နယ်ကိုလည်းတစ်ခေါက်တော့သွားကြပါလား။ဘာဖြစ်လို့ဆိုတော့မြို့နယ်ကိုမသွားရတော့လေတလကျော်သွားပြီးတော့ကိုမြို့နယ်နယ်ကိုထိတွေ့ဖို့ဆိုတာလည်းဟိုရှိနေဖို့ကြိုးတယ်။အဲဒါကြောင့်ကျွန်တော်ဂျာရီလုံနိုင်ဖို့အတွက်ဟိုတင်းတင်းနာနေဖြစ်ခွင့်ပြုထားတယ်။ဟိုဒီအားရှိသရှိလူစားကြောင်းလာရဲ့ပြုဆုံးတယ်လို့ပြောရတယ်ကအဲ့တော့ဘာလို့များပြုနေလဲဆိုတော့သိနေပါလေ။ဒါကြောင့်ဒါကြောင့်တွေ့နေတယ်ဆိုတာတွေ့တာ။အဲဒါကျွန်တော်တို့ဟိုဆွေးနွေးတဲ့ကိစ္စတွေကလည်းဒီလိုကိုမိကိုနိုင်တော့ဘုဘကြီးတို့ကိုပြုတ်ချို့လို့ဆွေးနွေးနေတဲ့ကိစ္စတွေဖြစ်ပါလေ။အဲ့တော့အဲ့ဟာတော့ဒါကရှင်လို့ပြီးပါ။ကျွန်တော်တို့ကတော့စီကားရောက်တော့ဘူရကျမတို့လာတွေ့တဲ့ဧည့်သည်တွေကဘာပြောတယ်ဘာဆိုတယ်ဘာလာဆွေးနွေးတယ်ဆိုတော့ကျမတို့ထုတ်ပေါ်ပြောနေရှိပါတယ်အဲ့ဒီတော့ဒီလာဆွေးနွေးတဲ့ဧည့်သည်တွေကနေပြီးတော့ပြောချင်လို့ရှိရင်ပြောချင်မှာဒါဘာမှသူတွေတော့မဟုတ်ပါဘူးဒါကျမဘူရကမပြောတာဟုတ်ဖုံးစရာဖွယ်စရာရှိတယ်မဟုတ်ပါဘူးဘယ်လိုလဲ25ရာ25ရာရင်းပြောပါမလား
့ဒီလိုတော်ရရပြီးတော့ဘယ်တော့ဆက်စားလို့ပြောတာဒီတော့ဘယ်သူ့ကိုဖယ်ရှားဖို့ပါလို့ဆိုရင်စိတ်ဓာတ်နဲ့ဝင်သွားတာမျိုးဥတွဲဆောင်ရွက်ဖို့ဥတွဲဆောင်ရွက်မှတာဒီခွေးကြီးပုံချိန်မှာဥပဒေကိုပြည့်ပြည့်နိုင်မှာအဲ့တော့ခွေးကြီးပုံချိန်ကဥပဒေပြည့်ပြည့်နိုင်လို့ဆိုတာတမရတော်သားတွေနဲ့ဥတွဲဆောင်ရွက်မှရမှာပေါ့အဲ့ဒါဆောင်နောက်ပါမှာအဲ့ဒီလောက်ခေါ်ရတယ်ဒီအဲ့တော့ကျွန်တော်မြန်မာ animation ဘောရဲ့ခင်ဗျာကျွန်တော်လေးလေးကိုပြောပြမှာကျွန်တော်တို့ဒီဒီကံရင်းနဲ့ကိစ္စနဲ့ပတ်သက်ပြီးတော့ကျွန်တော်တို့ဆောင်းမရင်းအခါမှာကျွန်တော်တို့တောက်တာအိမ်မောင်မျိုးပြောပြလာမယ်တော့တော့ပေါ့နော်ဒီစားဒီပိုစီများမျိုးပေါင်းပြီးတော့ဒီအစိုးရဖို့ပြင်ပြမယ်တော့ဟိုဒီရဲ့ပါဆောင်ရဲ့ပတ်သက်ပြီးတော့အဲ့ဒီဒီလိုမျိုးကဖြစ်နေမှဆိုရင်အယူအနေနဲ့ပေါ်လာစီရဲ့အမှားအယူအနေနဲ့ပတ်သက်ပြီးတော့ပူပေါင်းဆောင်ရွက်ရှိတယ်နော်ဒါလက်ရှိကားတဲ့ situation အခြေအနေကိုအန်ဒီတို့ကချုပ်ချုပ်လုပ်တတ်ပါတယ်ခင်ဗျာအားကြီးပြင်ပါလိမ့်မယ်အဲ့တော့ကိုယ်တိုင်းလည်းမဆွေးနွေးခြင်းတော့ဒီလိုဘယ်လိုမတော်ဒီလည်းကံပြောင်းနေဆိုတာပြောခင်ရပြီတော့ဒီရခိုင်ကိစ္စနဲ့ပတ်သက်လို့ကျမကိုခင်းချင်ပါလေခါခါမေးပါလေအဲ့တော့ကျမကတော့ဟိုဒီဟာနှစ်ပိုင်းစဉ်းစားရမယ်ပေါ့နော်ဒီပိုင်းကတော့ရေရှည်ရေရှည်အတွက်ဆိုလို့ရှိရင်ဘာသာမတူတဲ့ဒီရေမှုတူတဲ့အစုစုဖွဲ့ရင်းချားထဲမှာအစီအပြောင်းလုပ်ဖို့ဆိုတော့အချိန်ကြီးရတယ်ဆိုတော့ဒါတော့အလုပ်ကြည့်ပြီးလာကိစ္စပါဒါနဲ့ရေတို့မှာတော့ကျမအမြင်မှာတော့ကျမတို့ကဒီဥပဒေစိုးမိုးရေးကိုရှည်တန်းတင်တင်နေလို့ပြောတာမဟုတ်ပါဘူးဒီလိုအိဆာတွေတောင်းလို့ရှိဥပဒေစိုးမိုးရေးကိုရှည်တန်းတင်ရမယ်လို့ပြောလို့မြင်ပါပါဥပဒေစိုးမိုးရေးနဲ့လည်းဆိုင်ပါတယ်အများကြီးဥပမာဆိုလို့ရှိရင်ဒီကိစ္စကိုကျွန်တော်ဥရောပမှာတစ်ခေါက်မှတ်ပါမယ်ရှင်းပြပြပါမယ်ဥပဒေစိုးမိုးရေးဆိုတာကဥပဒေရဲ့အချက်အလက်တွေပေါ်မှာလည်းကြည့်ရဲဥပဒေကိုကြည့်ရအောင်လုပ်တဲ့လုပ်နည်းလုပ်ထုတ်မှုပေါ်မှာလည်းကြည့်ရဲအဲ့ဒီတော့နိုင်ငံသားဥပဒေဘက်ကိုလည်းကျွန်တော်တို့ကြည့်ရမယ်။နိုင်ငံမြန်မာနိုင်ငံသားဥပဒေအရရှိတယ်။ဒီဥပဒေဟာနိုင်ငံတကာစာနှုန်းနဲ့ညီရတာဒါရီယံလည်းကျွန်တော်တို့ကြည့်ဖို့လိုတယ်။နောက်တစ်ဖက်ကလည်းဒီဥပဒေတွေကိုတကယ်ပဲကြည့်ကြည့်ရောက်ရောက်ဖြစ်အောင်လုပ်လုပ်နိုင်ရတာဒါပြောင်းပြီးစုစုပေါ့။အဲ့တော့အဲ့ဒါဟာတရားဥပဒေစိုးမိုးရေးဘက်ကကြည့်ရအောင်လုပ်နိုင်ပြီဆိုလို့ရှိရင်ပြဿနာကြီးတာနေပြီးတော့ကျုပ်သွားနိုင်တယ်လို့အညွှန်းပြောပါတယ်။ရှိရှိရှိပေါ့ဥပဒေစိုးမိုးရေးကရှိရှိအဲ့လိုအရောင်းမှာနောက်ပြောဒါနဲ့ပတ်သက်လို့ပြောရတယ်ကျမတို့တစ်ခါခါပြောပါတယ်သေးတဲ့အမှုကြီးအောင်ကြီးတဲ့အမှုကံရွယ်လို့မရအောင်လုပ်တဲ့ခါမျိုးတော့ကျမကတော့ဟိုမလုပ်ကြပါနဲ့လို့မြစ်တရားခံနေပါတယ်ကြီးတဲ့အမှုလေးအောင်သေးတဲ့အမှုပပျောက်တော့ကျမတို့နိုင်ငံရဲ့အကြံတာရာရေးတွေလူသားအားလုံးရဲ့စိတ်လူယုံမှုကျမတို့ဥပဒေကိုလုပ်ဆောင်တယ်ဘာလို့ဒီကနားအကြသေးငယ်ကဒီအမနဲ့ဒီတရုတ်နိုင်ငံတာဘာကြီးနဲ့တွဲဆုံတယ်လို့တင်ကြားမိပါတယ်အဲ့လိုတွဲဆုံခြင်းက NLD နဲ့တရုတ်နိုင်ငံအတွက်ဒီအရှိမကောင်းပေါ်တဲ့ဆက်ဆံရေးဖြစ်ပေါ်မယ်လို့ဟိုပါယူဆပါလားနောက်တစ်ချက်ကတော့ဒီဥရောပခီးကြီးစင်မှာနိုင်ငံတော်သမ္မတကြီးအသိအစိမ်ကိုဒီအင်္ဂလန်နဲ့ပြင်သစ်ကနေပြီးတော့ဖိတ်ကြားမယ်ဆိုပြီးတော့ပြင်ကြပါတယ်အဲ့ဒါမမနဲ့ညာအခါရင်ပြင်ကြတော့ပြေးလိုက်ပါလားလို့ပါဘာလို့ရေသားဒီမိုကရေစီကိုဖတ်ရုံပေါ်ကကအစင်ဒီဇိုင်းပဲတရုတ်နိုင်ငံရဲ့ဆက်ဆံရေးကောင်းမှုစူးစမ်းရတယ်အခုလည်းဒီမဲ့ဆက်ပြီးစူးစမ်းသွားမှာပဲစူးစမ်းတော့ကိုအတိအပွင့်ကြီးကတော့ဖြစ်မြောက်တယ်လို့ပြောလို့ပြောနေမှာပါဘုရားကြတော့ခိစ္စာကတော့ဒါတော့အင်္ဂလာဝိဒိယပုံရည်ပြင်သစ်ကသမရဆိုရင်ပဇက်ကဆက်ပြီးနေတယ်ဘယ်လဲကျွားနေပြီးဖိတ်ဆောင်ပြီးပြောလို့ရတယ်အခုဒီမှာလည်းဒီလိုပဲလွတ်သွားမှာပါဒီပြည်မှာလည်းဟိုရှိနေလို့မှပြင်းစားရှင်းပြွဲတွေရံဖန်ရံခါလုပ်ဖို့စီစဉ်ပါမယ်စီစဉ်တဲ့အခါကျရင်ဟိုဆက်သွယ်ရေးလမ်းကြောင်းတစ်ခုတော့တောက်မှာထားမှာပါအဲ့တော့အဲ့ဒါအတွက်တော့စိတ်ကိုပူပါတယ်အိမ်လေးစားတယ်အော်အိမ်မာတော့မလုပ်ဘူးအိမ်မာလည်းလာရှင်းနေဝဲအိမ်ကလည်းလည်းဟိုတိတ်ကြောမကျေဘူးလို့ထင်တယ်ကြည့်ဦးမယ်လေအချိန်လေးရဒါနဲ့ဟိုမင်းတို့ဥစားရုံးကားလို့ပြန်လာလို့ရှိတယ်အိမ်မာလာလို့ဖြစ်နေတယ်ရှင်ပါမင်းလေးစားလေးပြီးပါအိမ်လေးစားမပေးပါဘူးနောက်ပြောဆင်းစားမှာဆိုမတင်လို့လုံးပါပါ proposal အနေနဲ့တင်မှာဘယ်လိုလုပ်လဲဒါတခုပါနောက်တစ်ခုကဒီနေ့တင်းစားတဲ့မှာအချင်းသား80လောက်ဖြစ်တယ်ပြောပါတယ် including 34 foreigners အဲ့တော့အဲ့ဒီထဲမှာမှ political prisoner ဘယ်လောက်ပါလဲမှဒီအချိန်မသိနေဟို political prisoner ဘယ်လောက်ထုတ်ပါလို့တောင်းဆိုထားတာရှိလေ NLD စီးရင်ကဘယ်လောက်ရှိပါလဲဟိုကျမတို့
ဟိုဒီတော်တော်ထဲမှာလုံထုလုံလုံထုတ်လုံပြီးနေပတ်သက်လို့ကတော့ဆိုတဲ့မင်းပြီးတော့တော့မဟုတ်ဘူးဒီလိုပဲအဲဒီကတော့ဆက်လို့မရဘူးဒါပေမဲ့လုံပိုင်ခွင့်ရှိနေတယ်ဆိုလို့လုံပိုင်ခွင့်တဲ့ပို့ရလို့လို့ရှိလို့ရှိရင်တော့ဆိုတဲ့မင်းပြီးတော့လုံအောင်ဖြစ်ပါတယ်ဒီနိုင်ငံရေးကျင်းသားတွေနဲ့ပတ်သက်လို့ကတော့ကျမတို့အမြဲပဲပြောထားပြီးအားလုံးတို့ပြောပါလို့ပြောထားတယ်ကျမတို့ရဲ့စီရင်ထဲမှာ251ယောက်ခုနကတည်းကပြောတာအစားရစပန်းနားလေ251ယောက်အဲ့တော့အခုဆိုလို့ရှိရင်တော့ပြောလို့ဆိုလို့ရှိရင်ကျမတို့စီရင်ကိုပြပြီးတော့ပြည့်စုံတဲ့အခါမှာ346ယောက်ရှိတယ်လူစီယာပြောပါတယ်အရင်တော့လူစီယာကျမအရင်တော့251ယောက်လို့ပြောတာကျမမှားပါဘူးဒါပေမဲ့ကျမအိမ်ကတော့ပြောပြီးတော့ထားပါတယ်ဘိုးဘိုးကဖြစ်ဆက်ဖို့လည်းလုပ်မယ်ဆိုတော့ခုကဖြစ်ဆက်ဖို့ကတော့100နီးပါးပါအဲ့လိုဆိုလို့ရှိရင်ကျမတို့စီရင်က356တော့တယ်တော့တယ်ဆိုတော့ကျမတို့အနေနဲ့ဒီ330ဆိုလို့မထုတ်ဖို့ပဲတောင်းဆိုမှာဖြစ်ပါတယ်ဘယ်လိုတော့တော့မှာပဲပမာဏ300ရဲ့ဟိုဘယ်လိုကျန်တဲ့300ရဲ့ဆိုတာပြောပြလိုက်ရအောင်လွတ်လာရေးရစီကလေးကအင်္ဂလိပ်ဘာသာရေးရတယ်တရားဝင်ဘာမာလုပ်ရပါတယ်အဲနောက်ပိုင်းမှာဒီလိုဘာမာဆိုတဲ့သုံးခဲ့တဲ့ဟာကိုအမ်နောက်ဝတ္တခင်မှာပြောင်းပြရတယ်ပြောင်းတော့ကျွန်မဒီကိစ္စကိုခန့်ခါပြောပြရတယ်ပြောင်းတော့ကပြည်သူလူထုရဲ့ဆန္ဒကိုလုံးဝမလေ့လာခဲ့ဘူးဆန္ဒခံယူပဲလုပ်ထားတာပြောတော့မဟုတ်ပါဘူးပြည်သူလူထုရဲ့သဘောတရားတွေပါလို့သဘောထားတွေကိုလေ့လာမှာမရှိပဲနဲ့အဲဒီနေ့မှာဒီလိုပဲပြောင်းလိုက်တာကျွန်မသိတယ်လို့ပြောတာကျွန်မအဲ့ဒီတော့အကျဉ်းချုပ်ခါဒီကတော့အသိစိတ်တော့မသိဘူးဒါပေမဲ့ကျွန်မနားနဲ့တော့ပြောတာကျွန်မရေဒီယိုမှာကြားမှာကနာမည်ကပြောင်းတော့ပြီးတော့ဒါကိုကျွန်မအနေနဲ့တော့ဘူအားဖြင့်မလုပ်သင့်ဘူးလို့ကျွန်မထင်တယ်ဒီလိုနိုင်ငံတကာနိုင်ငံရဲ့နာမည်ကိုနိုင်ငံသားသားတွေသုံးဖို့ကိုပြောင်းနေဆိုရင်တောင်မှနိုင်ငံသူနိုင်ငံသားတွေရဲ့အချင်းအမြင်ကိုတော့နည်းနည်းတော့ပြသတယ်ဒါပါလဲဆိုတော့ပြည်သူကိုလေးစားတဲ့သဘောရနောက်တစ်ခုကလည်းဘုရားဆရာဦးဆောင်ကပြောနာမည်သုံးပါမှာဥပမာဆိုလို့ရှိရင်ဟိုကျွန်တော်တို့ပြည်သူနိုင်ငံတော့ခေါ်နေတာတကယ်တော့သူ့ရဲ့တရားဝင်နာမည်ကယူနာတက်ကင်းဒမ်ဒါပေမဲ့ကျမတို့ဒီလိုပဲပြောတာအင်္ဂလန်လို့လည်းပြောတာဗြိတိန်လို့လည်းပြောတာအဲ UK လို့ကဲတော့မှပြောခဲ့ဟိုဘယ်သူမှလည်းဘာမှတော့မပြောကြအောင်အဲကိုဟိုတင့်တော်တော်ခေါ်တာပေါ့နော်နောက်ဟိုကပြင်သစ်မှာဆိုလို့ရှိရင်မြန်မာနိုင်ငံတို့ပြန်မာလေးလို့လည်းပြောတာဒါသူတို့ပြင်သစ်စကားကြီးကျမတို့ကပြင်သစ်နိုင်ငံကိုပြင်သစ်လို့ခေါ်တယ်ဘာလို့လာဖရန့်စ်လိုမခေါ်ဘူး။အဲကျမတို့စကားနဲ့ကျမတို့ပြင်သစ်လို့ခေါ်တယ်။အဲတော့ပြင်သစ်ကလည်းလာပြီးတော့ငါတို့နိုင်ငံကိုလာဖရန့်စ်လို့ခေါ်ရမယ်လို့တစ်ခါမှမပြောဘူး။ဟောအဲတော့ဒီဟာတွေဟာဟိုဒီမိုကရေစီရဲ့အခြေခံသဘောတရားတွေနဲ့ဆိုင်ရလို့မှတ်ချက်။နံပါတ်1ကတော့နိုင်ငံတကာနိုင်ငံရဲ့နာမည်နဲ့ပတ်သက်လို့တရားဝင်နာမည်ပဲဖြစ်ဖြစ်ဟိုကုလသမဂ္ဂကမှဟိုဘုရားသုံးဖို့ဆိုပြီးတော့ပေးလိုက်တဲ့နာမည်ပဲဖြစ်ဖြစ်ကုလသမဂ္ဂကသုံးဖို့တရားဝင်နာမည်ဆိုတာဖွဲ့စည်းပုံအခြေခံမှုတွေနဲ့ဆိုင်နေတာဒါသက်သက်ဒါအပြည့်အစုံသားတွေရဲ့သဘောတရားကိုတော့လေ့လာပြီးမှလုပ်သိနေလို့ဆိုတာလေဒါကဒီမိုကရေစီရှင်ပြည်သူတွေကိုလေးစားတယ်နောက်တစ်ခုကလည်းလွတ်လွတ်လပ်လပ်ပြောဆိုပါမယ်နော်လွတ်လွတ်လပ်လပ်ကိုယ်စိတ်ထဲမှာရှိတဲ့အတိုင်းပြောဆိုပါမယ်ဆိုတာဟာဒါဘယ်လိုမှလည်းစော်ကားတာမဟုတ်ဘူးအဲ့တော့အဲ့ဒါဟာလေဒီမိုကရေစီရဲ့သဘောတရားဒီမိုကရေစီရဲ့ဘူပါဒ်ကိုဆိုင်တယ်။အဲ့ဒါကြောင့်ဆိုလို့ကျမအနေနဲ့တော့ဒီမိုကရေစီကိုယုံကြည်လို့ကျမဟာကျမသုံးချင်တယ်လို့သုံးလို့ရတယ်ကျမ။ဒါနဲ့သတ်သတ်ဟိုဟာဆွေးနွေးပါလေဒီဟာဆွေးနွေးပါလေဆိုတာဒါတော့ဒါကိုယ်စီးဆောင်နေတဲ့အတွက်ဒီလိုဒီလိုရှိပါမယ်။ဟိုနောက်နောက်တစ်ခုကတော့ခက်ခက်လိုက်ရတာနိုင်ငံသားရေးဝန်ကြီးဌာနဒုဝန်ကြီးကဘင်္ဂလားဒေ့ရှ်မှာမြန်မာနိုင်ငံကဘင်္ဂလီလီကိုလက်ခံတယ်လို့အဓိကဝတ်ပြုခဲ့တယ်လို့ဆိုပါတယ်အဲ့ဒါနဲ့ပတ်သက်ပြီးတော့အန်တီရဲ့အမြင်လေးကိုရှင်းရှင်းလင်းလင်းသိချင်ပါလို့ရှင်အချိန်ခံပြီးတော့အဓိအမြင်မပြောနိုင်ဘူးဘာဖြစ်လဲဆိုတော့ဒါအင်တာမတ်ကျက်ပြတ်နေဒီစားဖြစ်ပါတယ်ဟိုကဘာမှပြောလို့ရှင်ဒီလိုဟာပြောဟာအယူအနေနဲ့လွယ်လွယ်နဲ့မပြောနိုင်ချင်ဘူးဒီလိုစရာလေးလာပြီးမှလေးလေးနဲ့နဲ့ဟိုထားပြီးတော့မှပတ်ချက်ချမယ်ဒီစားဆုံးအဲဒါကြောင့်လို့အခုအမှပြောရလို့ရှင်ပြီးတော့မှပဲညာကြတယ်မနေ့ကရေဒီယိုမှာကြားလိုက်ပါအင်တာနက်တော့မသိရဘူးဒါဆိုအခုသမီးတို့ရောက်ခဲ့တော့လေရခိုင်ပြည်မှာရခိုင်ပြည်နယ်မှာပေါ့နော်တော်တော်များများအလုံးစုံမှုတွေကိုအခုတက်ကြိုခံစားနေရတယ်ဟိုရေးပေါ်အခြေအနေအရလည်းမြေကြီးချိန်နာထားရတယ်လေအဲ့တော့ရခိုင်ပြည်နယ်မှာရှိတဲ့အတိုင်းအတာတွေအတွက်အန်တီအနေနဲ့ဘယ်လို message တွေများပေးခြင်းလဲနောက်ပြီးတော့ဘယ်လိုမျိုးများကုညီမှုတွေလုပ်သွားပြောင်းလဲဆိုတာလည်းသိချင်ပါတယ်ဟိုဒီ question ပြောဆိုလို့ရှိရင် NLD နဲ့ဟိုတာလာအတော်ကြာကြာလေးကဒီမှာနေ
ဆက်တဲ့မဟာမိတ်ဖြစ်ပါတယ်။အဲ့တော့ရဟရခိုင်ဟိုင်းနဲ့ဆရာဒီနယ်နဲ့ပတ်သက်တဲ့ကိစ္စတွေကိုရခိုင်တိုင်းသားများရခိုင်ခွဲရှင်များနဲ့ညှိနှိုင်းပြီးလုပ်ချင်ပါတယ်။ဒါနဲ့ရေကူကအဖြစ်ပြောရမယ်ဆိုရင်စောစောကဟိုအဲ့ဒီပြောပြောပေါ့။လူနိုင်ငံမှာအေးချမ်းနေခြင်းအတရားနဲ့တရားဘုရားပေါ်ရှိတယ်။ဘုရားရဲ့ဆန္ဒရဲ့သိရှိစီတယ်။အဲ့ဒီတော့တသေးတဲ့မှုကိုကြည့်အောင်ကြည့်တဲ့မှုကိုတိုင်ကြလို့မရအောင်တော့မလုပ်ပါနဲ့။တပ်နိုင်ငံညာကြည့်တဲ့မှုတရားမေးတဲ့ပြောပြအောင်ကျွန်တော်တို့အားလုံးတော့ဘိုင်းပြလို့ကြောက်ပါဘူး။ဒါကြောင့်တော့အခုကြီးလိုတဲ့အချက်တွေဆိုတော့တပ်နိုင်ငံပေးချင်ပါ့။ပေးချင်ပါလေဆိုရင်လည်းအမျိုးသားလူကြီးဖွဲ့ရုပ်ကတော့အကန့်အသတ်မရှိအဲဒီဒီဘောကျော်ဝါရဖတ်လို့မဟုတ်ပါဘူး။အဲတော့ဒီမှာတော့အနေနဲ့တတ်နိုင်ပြောက်ပါ။ဒီခံဖွဲ့ရှိနေတဲ့တာဝန်ပြုလို့ပူညီချင်ပါလေလို့ပြောမယ်။အဲဒီနေ့ဖျောက်လာတဲ့အားလုံးကိုလည်းကျွန်တော်တို့ဒီနေ့အဲဒီလိုပေါ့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